အရေးကြီးတဲ့ meeting နောက်ကျလို့မဖြစ်တဲ့ခီးစဉ်တွေကိုကားလန်းစားနဲ့စိန်ကြကြသွားနိုင်ဖို့ FastGo app နဲ့ကြိုတင် booking တင်ပြီးသွားလို့ရနေပါပြီအနည်းဆုံး15မိနစ်ကြိုတင်ပြီး book လုပ်နိုင်ပါတယ်ဒါပေမဲ့15မိနစ်အစားမိနစ်30စောခေါ်တာကိုတော့ပို့ပြီး recommend ပေးခြင်းပါတယ်ရှင်နောက်နေ့မှသွားမယ့်ခီးစဉ်တွေအတွက်လည်းဒီနေ့ကလေးကကြိုပြီး book လုပ်နိုင်ပါတယ်ရင်မောင်းလာကြိုနေချိန်ဒါမှမဟုတ်ကြိုရမယ့်နေရာကိုရောက်နေပြီဆိုတဲ့အချိန်ကျမှ cancel မလုပ်ပါနဲ့ရှင်ရင်မောင်းများကားတက်စီပုံနဲ့အချိန်များဆုံးရှုံးနေနိုင်ရမှာပါ cancel ပြုလုပ်ရမှာလဲရင်မောင်းကိုအကြောင်းမကြားပဲမပြုလုပ်ဖို့ပြည်တိုင်ရက်ခံအပ်ပါတယ်ရှင်စောကြိုဒါမှမဟုတ်နောက်ကျကြိုစေခြင်းတဲ့အခါမျိုးမှာရင်မောင်းကိုကြိုတင်တောင်းဆိုညှိနှိုင်းကြည့်နိုင်ပါတယ်ရှင်